တယ်အင်းစစ်ကောင်းကြောင်းတွေပဲပြောနေလို့ရှိရင်လည်း సైకో ပေါက်တယ်ဟုတ်တယ်ဆိုတော့လူစုကအချင်းမကောင်းတာရယ်ကောင်းနေတဲ့ပုံမှာကောင်းကြောင်းတွေပဲပြောနေရယ်ဆိုတော့ဟုတ်ဟုတ်ရလားမသိဘူးပေါ့နော်လူကြီးကကောင်းကြောင်းတွေစမ်းနေကြတယ်နော်ဆိုရဲဟာဆိုရှင်အဲ့ဒီညာကြီးရဲ့အရင်စဉ်းစားကြရဲပေါက်တယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဘာကခွေးခါခါတကယ်လို့ရှင်လဲတော့ကြာမှာဘာဖြစ်လို့ဒီမှာဘာဖြစ်လဲဘာကောင်းတာလဲရေလို့ရှင်ဘာဖြစ်လဲဒီအားလုံးပါလေဘာကြောင့်မကောင်းတာလဲမသိရတော့မှာဘယ်မှာလဲဘယ်မှာလဲဆိုတော့လက်ခတ်ကြရဲလေမသိပါဘူးတော့အင်းစသဘောကြရဲဘာလို့လဲဆိုတော့ဦးစင်ဟာဝတ်တယ်တို့မှကြီးဆိုင်တင်းစီကအဲ့လိုမျိုးဗိုက်မျိုးကိုကြိုက်တယ်ဘာလို့လဲဆိုတော့ကိုဘဝကိုအတွက်နေနေရလေးသူများရဲ့ဟိုဟာပေါ့အပင်နေရအရင်ကြီးဆိုင်လို့မကြောက်ဒီစီပြာတိတာသူများကိုအဓိကဗာလဲဆိုတော့သူများရဲ့ပြောတာမပြောတာချက်လေးကိုကလူတက်နေရလည်းမဟုတ်သူများကိုသွားထိခိုက်နေရလည်းမဟုတ်ဘူးလေအဲ့တော့ဘယ်လိုဝင်လာလဲဘယ်လိုရတာလဲနောက်ခုခဏခုနဲ့ကိုတော့အေဂျီကအဲ့လိုမမြင်နဲ့ဒီရောက်ရဲ့လက်ပိုင်မှာ